အားကစားသတင်းတွေဘက်မှာတော့အမေရိကန်လက်ဝဲကျော် flight Mayweather ဟာဆယ်စုနှစ်တစ်ခုတွင်ဝင်ငွေအမြင့်မားဆုံးအားကစားသမားများစာရင်းမှာ Cristiano Ronaldo နဲ့ Messi ကိုဖျက်ချော်ပြီးထိတ်ဆုံးမှရပ်တည်နေပါတယ်။ကမ္ဘာကျော်မဂ္ဂဇင်းတစ်စောင်ဖြစ်တဲ့ Forbes က2010ခုနှစ်ကစပြီးဆယ်စုနှစ်တစ်ခုတွင်ဝင်ငွေအမြင့်ဆုံးကစားသမား10ဦးစာရင်းကိုထုတ်ပြန်ခဲ့တာပါ။အသက်42နှစ်အရွယ်ရှိပြီဖြစ်တဲ့ Mayweather ဟာ2010နောက်ပိုင်းလက်ဝဲပွဲပေါင်း10ပွဲတာကစားခဲ့ပေမဲ့လည်း10နှစ်တွင်သူ့ရဲ့ဝင်ငွေကတော့ပေါင် 906 သန်းအမေရိကန်ဒေါ်လာ 935 သန်းအထိကိုရခဲ့တာပါ။သူဟာ2018ခုနှစ်ကစားသမားဘဝကနေအနာရုံသွားခဲ့တာပါ။ဒါပြင်မေဝေတာဟာမက်ဂရီဂါနဲ့ထိုးသက်ခဲ့တဲ့ပွဲမှာလက်ဝဲလောကရဲ့အမြင့်ဆုံးဝင်ငွေတရဖြစ်တဲ့ဒေါ်လာသန်း300အထိပိုင်ဆိုင်ခဲ့တယ်လို့2015ခုနှစ်ကပက်ဂရီယိုနဲ့ထိုးသက်ခဲ့တဲ့ပွဲမှာလည်းဒေါ်လာသန်း100နီးပါးရရှိခဲ့တာပါ။မေဝေတာဟာလက်ဝဲသမားဘဝကနေအနာရုံသွားတဲ့ချိန်ထိရှုံးပွဲမရှိရပ်တည်နိုင်ခဲ့တဲ့သူဖြစ်ပြီးပြီးခဲ့တဲ့ဒီဇင်ဘာကလည်းဂျပန်ကစ်ဘောက်ဆာသမားနာဆူကာဝါနဲ့တရုတ်ပြထိုးသက်တဲ့လက်ဝဲပွဲကနေဒေါ်လာ6သန်းပေါင်9သန်းရခဲ့ပါတယ် Forbes ကဖော်ပြတဲ့ဆယ်စုနှစ်တစ်ခုအတွင်းဝင်ငွေအမြင့်မားဆုံးအားကစားသမား10ဦးစာရင်းရဲ့ဒုတိယနေရာနဲ့တတိယနေရာမှာတော့ကမ္ဘာကျော်ဘောလုံးသမားတစ်ယောက်ဖြစ်တဲ့ Ronaldo နဲ့ Messi တို့ကရပ်တည်နေကြပြီးထိတ်ဆုံးကစားသမား10ဦးစာရင်းမှာတော့ဘောလုံးလောကကသူတို့နှဦးသာပါဝင်ခဲ့တာပါဂျူဝင်သက်တိုက်စစ်မှု Ronaldo ရဲ့ခန့်မှန်းဝင်ငွေကတော့ပြီးခဲ့တဲ့ဆယ်စုနှစ်တွင်အမေရိကန်ဒေါ်လာတန်း800ရှိခဲ့ပြီး Messi ရဲ့ဝင်ငွေကတော့အမေရိကန်ဒေါ်လာတန်း850ရှိခဲ့ပါတယ်သူတို့တောင်ရောက်ရဲ့နောက်မှာတော့ LeBron James, Federer, Tiger Woods, Mickey Sand, Pacquiao, Duran နဲ့ Harmiden တို့ကအစင်လိုက်ရပ်တည်နေပါတယ်ခင်ဗျာ။